Come on out when you wish. Misha, Misha. Come on out when you wish. Misha, Misha. Mio, mio. A piu de wayu! Onevi, onevi, amo, onevi! A piu de palo de! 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 ပြန်ထွက်တော့မယ်ဆိုရင် COVID-19 ကူးစက်ခံရနိုင်ခြေကိုအချက်၃ချက်နဲ့တွက်ဆချီလို့ရပါတယ်။ကိုယ်တော်မဲ့နေရာကလေဝင်လူတဲ့ကောင်းလေးကူးစက်နိုင်ခြေနည်းလေးဖြစ်ပါတယ်။လူစုလူဝင်နည်းလေးကူးစက်နိုင်ခြေနည်းလေးပါပဲ။လူစုလူဝင်နဲ့အတူနေတဲ့အချိန်နည်းလေးကူးစက်နိုင်ခြေနည်းလေးဖြစ်ပါတယ်။